ညမနိုင်ငံရဲ့နာမည်ကြီးတရုတ်ဆောင်မင်းသားကျော်နေတိုးရဲ့မင်္ဂလာအခမ်းပွဲကိုတက်ရောက်လာကြတယ်။နှစ်ပညာရှင်တွေရဲ့တင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့မှာတော့ပြည်သက်အစ်တော်မင်းသားနေတိုးရဲ့မင်္ဂလာပွဲကိုကျင်းပပြုလုပ်လာခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့တုန်းကနေမှာကျင်းရုံပြုလုပ်ခဲ့ပြီးအခုဒီကမှာဆိုရင်တော့ခန်းခန်းနာနာနဲ့မင်
ဒီမင်္ဂလာပွဲလေးမှာသူတို့သားသူတို့သမီးယန်အနေနဲ့အနုပညာရှင်တွေကပါဝင်ခဲ့တာဖြစ်ပါတယ်။နာမည်ကြီးအနုပညာရှင်တွေဖြစ်တဲ့ဝမ်မုံရွှေကြီး၊ထွန်းထွန်း၊ရွှေသမီး၊ရှရနာမိုင်း၊ကောင်းပြေ၊စတဲ့အနုပညာရှင်တွေအားလုံးဟာနေတူရဲ့မင်္ဂလာပွဲကိုအားဖြည့်ကူညီခဲ့ကြတာတွေ့ရပါတယ်။နေတူရဲ့မင်္ဂလာပွဲပုံရိပ်တွေတက်လာပြီးနောက်မှာလည်းဝေဖန်မှုတွေအမျိုးမျိုးတက်လာခဲ့တာတွေ့
Director Y, Kinsa Jijo, Tiyosang Jojo Ne Sumyano U, Lam Yu Tinsanwe, Asashire Nupinyashinwe Epin, Tacha Chato Nupinyashinwe Mya Swale Tiyo La Kera Pshipale. Nupinyashinwe Mya Swa Tiyo La Le Nito Ye Miklawe Video Finally Go, Aku Lobe Tinsa Pila Ya Bale Shin. Don't go down, baby, you're bombing me.
Okay, double the magic of you.